Hello, Minglava. Good by March, June 2021, Level 3 County Mako Namangapo Sao Sapido Legend. Dito Namangapo Sao question paper in Pame. You will need to use the data on page 7 of the resource booklet to answer part B, C, and D. So, B and C, D, Tongu Toka, the page resource booklet, page 7 will touch Yame. Natiro Namaia Megon GB, Pilayome. Okay, that's why number A ka pamila solo state one difference. Kwahacha taku pya pya between cash budget and statement of cash flow. Cash budget and statement of cash flow pa kwa tale so ko taku pya pya. That's why yo lo yara yara amya yi be. Atika tambi myen na da pa le so cash budget so the planning for the future. Future atwat ko planning lo da cash planning for the future lo yi ya lai me. Ano cash planning for the future atwat ko cash planning lo da phit pa le. Statement of cash flows to the pay to past data you don't be sweat hala. The future to hope. Tronakuma Kwanaga cash budget for the future to go focus lote. Future or focus lopido planning lopo to go use with him. Focus for the future to mamoloshin, planning for the future to go then. Now, statement of cash flow about to use the historic data, past data don't to present the shareholder to present the external user to present in financial statement. Financial statement how the cash was used in the specific period. Begin cash go below cash resource go how used cash resource go below statement of cash flow go use with အဲ့တော့ဒီနေ့မှာအကြောင်းအရာအခုရေးမဲ့အကြောင်းအရာမျိုးမျိုးရေးလို့ရတယ်ဒီတော့ပေးထားတဲ့အမှတ်ကိုလည်းတစ်ချက်ချိန်ကြည့်အောင်ပေးထားတဲ့အမှတ်ကလည်းတစ်မှတ်ပဲဆိုတော့အရင်ချက်ကားပြီးတော့မရေးသင့်ဘူးနှစ်ကြောင်းလောက်ပဲပေးထားတာဆိုတော့တစ်မှတ်နဲ့လျော်ညီအောင်လူရင်းတူရှင်ထိရောက်တဲ့အသုံးနှုန်းကိုပဲဒါချရေးသင့်ပါတယ်ဒီတော့နံပါတ် A က cash budget is used to plan for cash storage or surplus cash budget ဒီဘာအတွက်သုံးလဲဆိုတော့ used to planning အတွက်သုံးပါတယ် for cash shortage or surplus I know for a specific period right tell I program for a specific period tell I appear tama kala to cool drama mui pomala mui lomla surago kamambo planning lobo to nama the galo shortage payment sura to line to video kamalu yai shortage pamana the block male any shortage pamana kami on cash resource pay shamale to the video planning lulu yame surplus chicken and any surplus go blue don't chamle surago tap the planning lulu yai Not good statement of cash flow. The statement of cash flow got a part of the used to show how cash was generated or used. Our cash go below don't charge the cash de pay yard we pay yard lepona. The generated car we lepata we yala use catcher don't charge. You know cash the pesos can be on we below queen be below can be don't charge. The pesos can we below generate chetale. Being pesos struck we below used don't be like the less rango pop yabo pipare. Not kuga not muga blue yellow yard less wrong. Cash budget is a forecast for the future. Future to go focus to tapete. Statement of cash flow are based on historical information to be high. Natito Trunukuma, future to a year and past data don't be sweat had a statement in the kukuahare. Not don't be really kwame. Cash budget the internal management ga atom people internal user attract ko use wala phit pare cash budget is for internal user tamamolution internal management attract ko UAB swala phit pare statement of cash flow ga ro primarily for external user tamamolution လုပ်ငန်းနဲ့ပတ်သက်တဲ့ဒီကုမ္ပဏီဖြစ်ခဲ့မယ်ဆိုလို့ရှိရင် public ကိုတင်ပြရမှာဟုတ် financial statement ကို publication လုပ်ရမှာဆိုတော့ဒါ public အတွက်သို့မဟုတ်လို့ရှိရင်လုပ်ငန်းတွေမဟုတ်တဲ့ external user တွေအတွက်သို့မဟုတ်လို့ရှိရင်ဒီ present to shareholder တွေကို present လုပ်ဖို့သို့မဟုတ်လို့ရှိရင် external user တွေကိုတင်ပြဖို့စသဖြင့်ဒီနေရာမှာအမျိုးမျိုးရေးလို့ရပါတယ်ဒီတော့ကိုယ့်ဘာသာကိုယ်အချိန်ဆုံးအကြောင်းအရာကိုချပြီးတော့ကိုယ့်ဘာသာရေးတာလည်းလေ့ကျင့်ဖို့လိုပါတယ်ဒီတိုင်းဖတ်ပြီးတော့မပြီးတော့ဘူးเนาะကိုယ့်ဘာသာကိုယ်တိုင်ချရေးကြည့်ကိုယ်သာဆိုရင်ဘယ်အကြောင်းတွေရေးလို့ရမလဲခေါင်းထဲမှာပေါ်လာတဲ့အကြောင်းအရာတွေကိုအခုစာမွေးမတိုင်ခင်မှာချရေးကြည့်ပါအဲ့ကိုယ့်အတွက်အကောင်းဆုံး practice ပဲတကယ်လို့မေးလာခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးပေးတဲ့အမှတ်အတိတ်နဲ့ပုံမူတည်ပြီးနည်းနည်းရေးတင်လားများများရေးတင်လားဆိုတော့ပြန်ပြီးချိန်ဆလို့ရတယ်ကိုယ်မှာရေးဖို့အတွက်အစဉ်သစ်တွေးပြီးသားဖြစ်နေလိမ့်မယ်
ကျွန်တော်ကြိုက်ဆုံးကတော့ဒီနှစ်ခုကပို့ပြီးတော့ကြိုက်တယ်ဒီနှစ်ခုက technical point of view ပို့ပြီးတော့ပါတယ်နောက်တစ်ခု question paper မှာနံပါတ် B ရပါမိလဲဆိုတော့ calculate the receipt from credit customer receipt from credit customer ကိုတွက်ပြီးပါ credit customer စီကရမယ့်ငွေဆိုတော့ cash ကိုထည့်မတွက်ရဘူး for each month တစ်လချင်းအတွက် July မှာဘယ်လောက်ရမလဲ August မှာဘယ်လောက်ရမလဲ September မှာဘယ်လောက်ရမလဲ credit customer စီကရမယ့်အကျွေးဆိုင်တွေကိုပြန်ပေါင်းချမှာပေါ့နော်ဒီတော့ resource booklet ကိုတွားကြည့်ရအောင် resource for question 5 B C D 3ခုအတွက်ဒီတော့ Sparky provide the following information the following budgeted information တွေကိုပေးထားတယ်2021 May June ကနေ September အထိ9လစာပေးတဲ့ sales revenue တွေပေးထားတယ်10% of sales ဒီ forecast ဖြစ်ပါတယ်ဒါဆိုရင်90% က remainder ဒီ90% က on credit sales အကျွေးရောင်းဖြစ်မယ်ဒါဆိုရင်ကျွန်တော်တို့တွေ့ရမှာဒီအခုနံပါတ် B တို့တွေ့ရမှာဒီ90% ပေါ်မှာအခြေပြုပြီးတွက်ပေးရမယ်အဲ့ဒီ90% အကျွေးရောင်းဟုတ်ပြီဘယ်လိုငွေရမလဲဆိုတော့50% of trade receivable ဒီ pay in the month following sales ရောင်းပြီးတစ်လအတွင်းပေးပါမယ်ရောင်းပြီးတစ်လကြာရင်ပေးမယ်ပေါ့နော်ရောင်းပြီးတစ်လကြာရင်ပေးမယ်ဆိုတော့တစ်လဆိုင်လို့ရေးထားလိုက်မယ်တစ်လဆိုင်ပြီးရမယ်50% ရမယ်ဒီတော့ကျွန်တော်တို့က90% ရှိမယ်အဲ့90% ရဲ့50%ဒီတစ်လဆိုင်နောက်ထပ်50% ကကျတော့2 months after sale နှစ်လဆိုင်အဲ့တူကနှစ်လဆိုင်ဖြစ်သွားမယ်ဒါဆိုရင်50% နှစ်ခု50% တစ်လဆိုင်ပြီးရမယ်အဲ့45% ဖြစ်မယ်ဘာဖြစ်လို့လဲဆိုတော့90% ရဲ့90%ရာခိုင်နှုန်း90% ကိုမှနှစ်ခါခွဲရမယ်90% ရဲ့50% ဒီတစ်လဆိုင်အဲ့တော့90% ကို50% မြောက်ချလိုက်45% ဖြစ်မယ်သူရဲ့နောက်တစ်ခုကလည်း50% ဆိုတော့45% ဖြစ်မယ်တော့50% နှစ်ခါခွဲပြီးရမယ်90% ကိုတစ်ဝက်စီခွဲပြီးရမယ်အဲ့ဒီအတွက်ကြောင့်90% ရဲ့50% ထွက်လိုက်45% တွေထွက်လာမယ်တွက်တဲ့အခါမှာနှစ်မျိုးတွက်လို့ရတယ်90% တွက်ပြီးတော့မှ50-50 တွက်မလားအဲ့လိုတွက်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ဒီကဏ္ဍပေးထားတဲ့ sales တွေကိုတန်းတွက်မလားပေးထားတဲ့ sales တွေကိုတန်းတွက်မယ်ဆိုရင်10% လက်ငင်းကိုဖယ်ပြီးသား90% ပေါ်မှာ50% မြောက်ချလိုက်45% ဖြစ်မယ်နောက်တစ်ခါ2% early settlement discount ရှိပါသေးတယ်ဒါတစ်လဆိုင်အတွက်ဒါဆိုရင်2% early settlement discount ဖြစ်တဲ့အတွက်ဒီ 45% ဆိုတဲ့ပမာဏဒီအကုန်မရဘူး45% ရဲ့ 2% ကိုပြန်ပြီးတော့ discount ပေးမယ်ဆိုတော့98% ပဲရမယ်ဒါဆို45% ရဲ့98% 45 ရဲ့ 98% 45 ရဲ့ 98% ဆိုတော့ 44.1% ပဲရမယ်ဒီတော့ဒီနေရာမှာရမှာဒီ44.1 sorry 44.1% ပဲရမယ်ဒါတစ်လဆိုင်ဒီ45% ကတော့နောက်ထပ် short ပေးရမယ်မပြောထားဘူးအဲ့အတွက်ကြောင့်သူကကြတော့နှစ်လဆိုင်ဟုတ်ပြီဒါဆိုရင် working notes ထုတ်ဖို့စံတော့သူမေးတာက July ကစတယ်ကျွန်တော်တို့တွေ့လိုက်တဲ့အကျွေးရောင်းဒီနှစ်လဆိုင်အထိအဝေးဆုံးနှစ်လဆိုင်အထိရှိတယ်ဆိုရင်နှစ်လကြိုပြီးစဉ်းစားရမယ်ကိုသိချင်နှစ်လ July လဟုတ်ပြီ July မှာရမယ့်ပတ်စံဒီလွန်ခဲ့တဲ့နှစ်လကအယောင်ရဲ့45% ပဲပါမယ် July မတိုင်ခင်ရှေ့တလ June ရဲ့အယောင်ကိုလည်း 44.1% July မှာရမယ်ဒီတော့ဒီနေရာမှာ July မှာရမယ့်ပတ်စံကိုတွက်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်လဖြစ်တဲ့ May ရဲ့ sales ပေါ်မှာMay ရဲ့ sales ပေါ်မှာ 45% နှစ်လဆိုင်အတွက်ရတာရှိမယ်ပြီးရင် July မတိုင်ခင်ရှိတလ June ရဲ့တလဆိုင်အကျွေးကို 44.1% ရတာရှိမယ်ဒါဆို August လဲထိုနည်းလောက်ကောင်းမယ် August မတိုင်ခင်ရှိနှစ်လသည်ဒီမှာ June ထိရပြီးပါပြီနော် June ကတလဆို June ပြီးရင် July August နှစ်လကြာရင် August မှာလာရမယ်ဒီတော့ June ရဲ့ 45% ကဒုတိယအဆိုင်အနေနဲ့ရမယ်ပြီးရင် August မတိုင်ခင်ရှေ့လဖြစ်တဲ့ July အယောင်ရဲ့ 44.1% ကတလဆိုင်အနေနဲ့လာရမယ် September မှာလည်းအဲ့လိုပဲ July ပြီးရင် August September ဆိုတော့နှစ်လဆိုင်သည်
September မှာလာရမယ် July ရဲ့နှစ်လဆိုင် September မှာ45% ရမယ်နှစ်လဆိုင်ကတော့အပြည့် discount shop ပေးစရာမလိုဘူးဒါပေမဲ့ September မတိုင်ခင်သူရှိလာ August ရဲ့ sales ကိုတော့ 45% တလဆိုင်အပြည့်မရဘူး 44.1% ပဲရမယ်။ဘာကြောင့်လဲဆိုတော့ 45% ရဲ့ 2%က discount ပြန် short ပေးလိုက်ရတယ်။အဲ့ဒီအတွက်ကြောင့်ရမယ့်ငွေရဲ့ 2%ကို discount ပြန် short ပေးရတာဖြစ်တဲ့အတွက်ဒီနေရာမှာ45ထဲက2ကိုနှုတ်ပြီး43ဆိုပြီးတော့တွက်လို့မရအောင်။ကျွန်တော်တို့ကမှဒီ45% ရဲ့98% ပြန်တွက်ပေးရမယ်။နော်45% 98% တွက်လိုက်တော့ 44.1% ဆိုပြီးထွက်လာမယ်။ဒါဆိုရင်ဒီနေရာမှာမေက9400ရဲ့ဂျွန်က9600ရဲ့မေက9400ပြင်ဂျွန်က9000နဲ့6000ဂျွန်က9600ဟုတ်ပြီပြင်ဇူလိုင်ဩဂတ်ကိုကြည့်အောင်4800နဲ့6000 4800ကဇူလိုင်ဒီမှာလဲ4800နောက်တစ်ခုကဩဂတ်က6000 okay ဒါဆိုရင်ဒီညမှာ August TPB ဟုတ်ပြီဒါဆိုရင်သူမေးတဲ့မေကောအဖြေထုတ်လို့ရပြီမေမှာရမယ့်ပတ်စံဒေါ်လာဆိုင်တက်လိုက်မယ်သူတို့နှစ်ခုမြောက်လိုက်ရတဲ့အဖြေကိုဒီမှာရေးမယ်9400မြောက် 45% 2400နဲ့300နောက်တစ်ခုက9600 9600မြောက် 44.1% မြောက်လိုက်ရင်24696 24696ဟုတ်ပြီပေါင်းချလိုက်မယ်24696အပေါင်း24300ရှင်းလိုက်ရင်48996နော်ဒီနေရာမှာ48996ဒါကစာညွှန်းရမယ် cash receive from ဘယ်သူစီကရတာလဲဆိုတော့ credit customer စီကရတာပါဒီမှာရေးထားတယ် cash receive from credit customer ဟုတ်ပြီဒါဆိုရင် channel August နဲ့ September လဲအဲ့ဒီတိုင်းပဲဒေါ်လာဆိုင်တက်မယ်သူတို့နှစ်ခုမြောက်တဲ့အဖြေရေးဒီမှာလဲအဖြေရေးပြီးမြင်းပိတ်ပြီးတော့ပေါင်းလိုက်လို့ရလာတဲ့အဖြေကိုရှေ့မှာစာညွှန်းပေးပါနောက်ဒီမှာလဲအဲ့ဒီတိုင်းပဲဒေါ်လာဆိုင်တက်ပြီးတော့ရတဲ့အဖြေ sorry သူတို့နှစ်ခုမြောက်ထားတဲ့တန်ဖိုးတွေကိုဒီမှာရေးမြင်းပိတ်ပြီးပေါင်းလို့ရတဲ့အဖြေတွေကိုပြန်ပြီးတော့စာညွှန်းပေးရပါမယ်။ညမှာမျက်နှာချောင်းပိတ်မယ်။ဒီညမှာစာညွှန်းပေးရမယ်။ဒါဆိုရင် receive from credit customer ကိုသိရမယ်။ဒါဆိုစောအဖြေက48996။ mark scheme နဲ့မှာတော့ကြည့်လိုက်မယ်။ပထမဇူလိုင်လမှာရမယ့်ပတ်စံ48996ပြီးရင် August မှာတစ်လောက် September မှာတစ်လောက်46368ရဲ့48363ရဲ့နော်48060ပေါ့။ဒါဆိုရင်ဒီနေ့မှာနံပါတ်ပြီးတော့နောက်တစ်ခုနံပါတ် C ကဘာလို့ခိုင်းလဲ prepare the trade receivable budget ကိုဆွဲပေးပါ for the 3 months period 3လအတွက် ending 30th September 2021ကုန်ဆုံးချိန်အတွက်ဒီ3လစာတစ်လချင်းအတွက်ဆွဲပေးရမယ်နော်တစ်လချင်းအတွက် trade receivable budget ကိုဆွဲပေးပါတယ်ဟုတ်ပြီ July ကစမယ်ဆိုတော့ဒီနေရာမှာJuly မှာမရသေးတာဘယ်ပတ်စံရှိမလဲ။ဘယ်အကျွေးရှိမလဲအဲ့ဒါကိုတစ်ချက်တွေး။ July ကုန်ဆုံးချိန်မှာsorry ဒီမှာ opening balance ရှိတယ် credit sale ရှိတယ် receipt တော့ detail အသေးစိတ်ဆွဲပေးရမှာပဲ။နောက်စီဟန်ကွက်ပေးထားတဲ့အသေးစိတ်ဆွဲပေးရမှာ။သူပေးထားတဲ့ဒီ frame ထဲမှာတစ်ခုချင်းလိုက်ပြီးဖြည့်ပေးရမယ်။ opening balance July ရဲ့ opening balance ဘယ်လောက်ရှိမလဲ။ July မှာမရသေးတဲ့အကျွေး July လအစမှာမရသေးတဲ့အကျွေးဒီ July မတိုင်ခင်2လဆိုင်ကတစ်ခုရှိမယ်။July မတိုင်ခင်2လဆိုင်ဥပမာမေပေါ့နော်မေမှာမရသေးတဲ့အကျွေး9400ပြီးရင် June မှာရောင်းခဲ့တဲ့အကျွေး 90% မရသေးဘူး။မေရဲ့ 45% ရဲ့ June ရဲ့ 90% ရဲ့ June မှာ9600ရောင်းတယ်။ 10% ကလက်ငင်းရပြီဒါပေမဲ့ 90% မရသေးပဲကျွေးချင်တယ်။အဲ့ဒီအတွက်ကြောင့် June 9600ရဲ့ 90% ဒီလုံးဝမရသေးဘူး။မေမှာဆိုလို့ရှိရင်9400ရောင်းတယ် 10% ကမေမှာရတယ်
44.1% ကနောက်ကပမာရလဲ 44.1% ကတလားဆိုင်ဆိုတော့ဂျူမာရပြီးပြီဒါဆိုရင်45% ကျန်တာဒီဇူလိုင်ကျမှရမယ်အဲ့ဒီအတွက်ဇူလိုင်လအစမှာဒီ9400ရဲ့45% လည်းမရသေးဘူးဂျွန်ရဲ့ 90% အပြည့်မရသေးဘူးအဲ့နှစ်ခုကျန်နေလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဇူလိုင်ကိုတွက်အောင်ဇူလိုင်ကိုတွက်မယ်ဆိုရင် working notes ထုတ်ပြီးတွက်တဲ့ working notes တွက်နေရာကတီးကြတော့မပေးထားဘူးတီးကြမပေးထားတော့ဒီအောက်မှာသုံးမယ်ဆိုရင်သုံးလို့ရတယ် working notes 1ဆိုပြီးတော့တက်တဲ့ working notes 1တက်ပြီးတော့ဘယ်လောက်တွေကိုပြန်သုံးမလဲဆိုတော့မေဂျွန်2လကိုပြန်သုံးမယ်နော်ဒီတော့9400ရဲ့9600ရဲ့အဲ့နှစ်ခုပေါ့9400နဲ့9600ဟုတ်ပြီဒါဆိုရင်ဇူလိုင်ရဲ့ပမာဏဒီနေ့မှာကျွန်တော်အကြံတွက်ပြမယ်နော်ဆိုကြပါစို့ working notes 1 July ရဲ့ balance PD July opening balance PD အကျွေးကိုသိချင်တယ်ဆိုရင် May ရဲ့ sales 9400သူ့ရဲ့ 45% မရသေးဘူးနောက်တစ်ခါ June မှာ9600ရောင်းတယ် 10% ကတော့ June မှာရသွားပြီ 90% က July အစမှာလုံးဝမရသေးပဲအကျွေးကျန်နေတယ်အဲ့နှစ်ခုတွက်ပြီးပေါင်းချလိုက်သူတို့နှစ်ခုတွက်ပြီးပေါင်းချလိုက်9400ရဲ့ 45% 24,300 24,000နဲ့300နောက်တစ်ခုက9600ရဲ့ 90% 9600သူရဲ့ 90% ဆိုတော့9400အဲ့ဒီတော့ဒီနေရာမှာ9300ဒီနှစ်ခုပေါင်းချလိုက်300 900 900ရှိမယ်ဒီ900ဒီ July ရဲ့ opening balance ဖြစ်မယ်ဒီတော့900 July ရဲ့ opening balance သူ working notes 1ထုတ်လိုက် working notes 1ထုတ်ပြီးတော့900ကိုထည့်လိုက်ပြီးရင် credit sales ဒီ 90% နေလိုက်ထည့်မယ်ဒါဆို credit sales ဆိုရင်ဒီသုံးခုစလုံးကျွန်တော်တို့ထည့်ထားလို့ရတယ် opening balance တွေကတော့ July ရဲ့ closing ရမှာ August ကို opening တည်တာအကောင်းဆုံးပဲနှမို့ဆိုရင် လိုက်တွက်နေရအောင်လုပ်ရှုပ်တယ်ဒါဆိုရင်ဒီညမှာ 90% credit sale တိချင်း 90% တွက်လိုက်ပါ 90% ကဘယ်လောက်တည်လဲဆိုတော့48ရဲ့60ရဲ့66ရဲ့သူတို့ရဲ့ 90% နေသူတို့ရဲ့ 90% တွေဒီအကျွေးရောက်နေဖြစ်မယ်48,000ရဲ့ 90% 4,300နဲ့200နောက်တစ်ခုက6,000ရဲ့ 90% ဆိုတော့9,654 54,400နောက်တစ်ခုကကျတော့လေ6,600ရဲ့ 90% ဆိုတော့9,900နဲ့400ဒါဆိုရင် credit sales ပမာဏသည်သက်ဆိုင်ရာတစ်လ July August September တစ်လချင်းရဲ့ 90% တွေကိုတန်းထည့်လိုက်မယ် receipt အဲ့ receipt ကလည်းရေကန်သိကြတဲ့မယ်ကျွန်တော်တို့နံပါတ် B မှာတွက်ထားတဲ့အဖြေကိုပြန်ပြီးတော့ကူးထည့်လိုက်ရုံပဲနောက်နံပါတ် B ရဲ့အဖြေကဘယ်လောက်တရထားလဲဆိုတော့ဒီနေရာမှာreceipt from customer တွက်တုံးက48996ရဲ့46368ရဲ့48360ရဲ့အဲ့ဒီသုံးခုဒီ receipt from customer receipt from credit customer ဖြစ်တဲ့အတွက်48996ရဲ့46368ရဲ့ပြီးရင်48360ရဲ့ကူးထည့်လိုက်မယ်နောက်တစ်ခု discount allowance ပေးရတာရှိမယ် discount allowance ပေးရတဲ့ပမာဏကိုတွက်မယ်ဆိုရင်တခုသတိထားမယ်ဒီ credit sales ပမာဏရှိမယ်သူ့ကိုအသုံးပြုပြီးတွက်မယ်အဲ့ဒီ credit sales ဒီ credit sales ကိုတတ်သုံးလို့မရအောင်เนาะသူတို့ကပထမဟိုကိုတွက်ရမယ်ပထမအဆိုင်ပထမလပေါ့ပထမလရမယ့်ငွေ 45% ရဲ့ 2% တွက်ပေးရမယ်ဒါဆိုပထမလဆိုတော့သက်ဆိုင်ရာကက်ရက်လကိုကြည့်လိုက်ရင်ရတယ်ဥပမာ July ပေါ့ July ဆိုလို့ရှိရင်သူကက်ရက်လ June ကြည့်လိုက် June အရောင်းရဲ့50% ဒီ July မှာရမယ်เนาะအဲ့ဒီပုံမှာ 2% discount ပေးရမယ်ဒါဆိုကျွန်တော်တို့ June အရောင်းကိုသွားကြည့်မယ် June အရောင်းကဘယ်လောက်ရှိထားလဲဆိုတော့9600ဒါဆိုတွက်လို့ရပြီ9600က July ရဲ့ sales အဲ့ဒီ9600ဒီ July ရဲ့ sales သူ့ရဲ့ 90% ဒီသူ့ရဲ့ 90% ကအကျွေးရောင်းဒါဆို June ရဲ့အကျွေးရောင်းဒီ9400
9400မှာတစ်ဝက်ဖြစ်တဲ့50% က2500ဖြစ်မယ်အဲ့ဒါဒီကျွန်လိုက်မှာရမယ်ဒါပေမဲ့သူ့ရဲ့သူ့ရဲ့2%နော်သူ့ရဲ့2%က discount allowance အနေနဲ့ပေးရမယ်904ဒါဆိုအခုဒီနေ့မှာ904ထွက်လာတယ်ဒါဒီကျွန်လိုက်မှာ discount အနေနဲ့ပေးရမယ်ဘယ်% လဲဆိုတော့ June ရောင်းရဲ့တစ်ဝက်ကို2% discount ပေးရမယ်ဒါဆို August ကျတော့ July ကိုတွားကြည့်လိုက်ပေါ့နော် July မှာရောင်းတဲ့credit sales ရဲ့တစ်ဝက်ဒီ August မှာရမယ်အဲ့ဆို July မှာရောင်းတဲ့ credit sales ဘယ်လောက်ရှိလဲဆိုတော့ July မှာရောင်းထားတဲ့ credit sales ဒီ 90% 43,200ရှိတယ်ဒါဆိုရင်ဒီနေ့မှာ43,000နဲ့200ရှိတယ်အဲ့43,200ကို July ရဲ့အကျွေးရောင်းစုစုပေါင်းလို့မြင်ကြည့်လိုက်သူ့ရဲ့တစ်ဝက် 50% သူ့ရဲ့တစ်ဝက် 50% ဒီ August မှာအကျွေးရမယ်ဒါပေမဲ့အဲ့ဒီ August မှာရမယ့်ပတ်စံရဲ့ 2% ကို discount allowance ပြန်ပေးရမယ်432ဒီနေရာမှာ432 September ကျတော့လည်းလွယ်တယ်သူ့မတိုင်ခင်တစ်လ August ကိုကြည့်လိုက် August ရဲ့စုစုပေါင်းအကျွေးရောင်းသည်9400ရှိတယ်အဲ့ဒီ9400ရဲ့ 50% ဒီ September မှာရမယ်ပထမအရက်ပထမလအနေနဲ့ September မှာရမယ်ဒါပေမဲ့အဲ့ဒီ29,000ရဲ့ 2% ကို discount allowance ပြန်ပေးရမယ်940ဒါဆိုရင်ဘယ်လိုတွက်လဲဆိုတာသဘောပေါက်တော့ပါပြီเนาะသူတို့ရဲ့ရှေ့ကရက်လောက်ကိုcredit sale ဘယ်လောက်လဲကြည့်လိုက် sales ရဲ့ 90% ဒီ credit sale အဲ့ဒီပမာဏကိုမှ50% မြောက်ပြီးရတဲ့ဖြေကို 2% ထပ်မြောက်လိုက်ဒါဆို discount allowance ရမယ်ဒါဆိုရင် credit sales ရဲ့ 50% ဒါဆို credit sales ရဲ့ 50% တဝက်ဒီပထမလမှာရမယ်သူ့ရဲ့ 2% ဒီ discount allowance ပေးရမယ်အဲ့ဒါဆိုဒီကဏ္ဍနေဘယ်လိုတွက်လဲတဲ့သိပြီဟုတ်ပြီဒီတော့ closing balance ရှာလို့ရပြီ closing balance ကိုရှာခြင်းဘယ်လိုလုပ်ကြမလဲဆိုတော့တုံးစံတိုင်း opening balance နဲ့အကျွေးရောင်း credit sale ကိုပေါင်းလိုက်မယ်ပြီးရင် receipt အကျွေးရပြီဆိုတော့စုစုပေါင်းဒါဆို opening balance အကျွေးနဲ့ထပ်ရောင်းတဲ့ sales ကနှစ်ခုပေါင်းလိုက်ရင် total ရစရာပေါ့အဲ့ total ရစရာတွေကရပြီးသားနှုတ်ရမယ် discount allowance ပေးလိုက်တာနှုတ်ရမယ်ဒါဆိုရင် closing balance ဒီနေရာမှာအကျွေးချံစီးရင်ပိတ်တဲ့ချိန်အကျွေးချံ closing balance သိရမယ် July ရဲ့ closing ဒီ August ကို opening ပြန်ဆွဲ August မှာလည်းထပ်ရောင်းတဲ့အကျွေးနဲ့ထပ်ပေါင်းလိုက် total စုစုပေါင်းအကျွေးသိရမယ်အဲ့ total အကျွေးမှာ receipt ဘယ်လောက်ရလိုက်တယ်လဲနှုတ်လိုက်ပြီးရင် discount allowance ဘယ်လောက် short လိုက်လဲနှုတ်လိုက်ဒါဆိုရင် August မှာကျန်တဲ့အကျွေးကိုသိရမယ်အဲ့ဒီ August ကျန်တဲ့အကျွေး September ကို opening ပြန်ဆွဲ September ရဲ့ထပ်ရောင်းတဲ့ credit sale နဲ့ပေါင်း total အကျွေးသိရမယ်အဲ့ဒီထဲမှာ receipt အကျွေးရတာကိုနှုတ်မယ်နောက်တစ်ခါ discount allowance short ပြီးတာကိုနှုတ်မယ်ဒါဆိုရင် September ရဲ့ closing အကျွေးဘယ်လောက်လဲဆိုတာသိရမယ်ဒါဆိုရင်ဒီမေးခွန်းပြီးသွားပြီပေါ့ကျွန်တော်အခု recording လုပ်တဲ့အချိန်ကညဘက်ဖြစ်မယ်နော်အပြင်မှာခွေးဟောင်းတန်နည်းနည်းပါးပါးစူညံနေတာလေးအတန်ပါသွားနိုင်တယ်နည်းနည်းလေးသိခံပေးပါနော် request လုပ်ပါတယ်ဒါဆိုတော့နံပါတ် D ဘိုင်းကိုဆက်သွားအောင်မေးခွန်းနံပါတ် D ရှိသေးတယ်မေးခွန်းနံပါတ် D ကတဝက်တစ်ပြတ်တော့သူပေးထားပြီးသားပါဟိုအစအဆုံးအကုန်ဆွဲစရာမလိုဘူးအဆင်ပြေတော်တော်လေးတက်တာပါတယ်ဒီနံပါတ် D က complete the cash budget for the 3-month period ending 30th September အထိ cash budget ဆိုပြီးပါစောစောကျွန်တော်တို့တွေ့ခဲ့တဲ့ cash receipt from customer တို့ဘာလို့နေတယ်တော်တော်လေး data ရနေပြီဒီတော့ဒီညမှာဒီပုံစံမှာလည်း resource ထဲမှာပေးထားတာကြည့်ကြတယ်ဘာမှထွေထွေမရှိဘူးလေကျွန်တော်တို့တွေ့ရတာဒီ credit sales ကနေပြီးတော့ရမယ့်ငွေနဲ့ဒီကလာတစ်ခုချင်းကုန်ဆုံးတဲ့အချိန်မှာ closing balance အကျွေးနဲ့အဲ့လောက်ပဲတွေ့ရတာ။ trade တူဘာမှအများကြီးတွေ့ဆရာမလို့ဒီပုံစံတော်တော်လေးတတ်တာရှိပါတယ်တော်တော်လေးလွယ်ပါတယ်။တခုပဲသတိထားရမယ် discount တွက်တဲ့ကိစ္စပေါ့နော်အဲ့ဒီတခုတော့သတိထားရမယ်။အခုဒီမှာဆိုရင် cash budget for the 3 month July August September receipt ရှိတယ်။ cash sale ကကျွန်တော်တန်းယူလို့ရတယ် 10% တွေတွက်လိုက်လို့ရှင်ပြီးပြီ July sale 10% တွက်လိုက် August sale 10% တွက်လိုက် September sales ကို10% တွက်လိုက် trade receivable ဆိုလိုတာက credit sales တို့ပြောပြီးမှဒီနေရာမှာထည့်ရမှာဒီ receive from customer ငွေရတာကိုထည့်ရမယ်ဒါဆိုနံပါတ် B ကအဖြေကိုကူးလိုက်ရုံပဲနံပါတ် B မှာ receive from customer ငွေဘယ်လောက်ရလဲနံပါတ် B မှာရထားတဲ့တန်ဖိုးတွေကိုပြန်ပြီးတော့ကူးလိုက်ရုံပဲဒါတွေကကျတော့ 10% လိုက်ပြောင်းလိုက်ရုံပဲ10% မြောက်တဲ့အခါမှာသက်ဆိုင်ရာလတွေရဲ့ sales စုစုပေါင်းကို 10% မြောက်ရမယ်10% မြောက်ပေးရမယ်နောက်နံပါတ် B ကိုကူးလိုက်လို့ရှိရင် trade receivable စီက
collection ဖြစ်ထားတာကိုသိရမယ်နောက်တစ်ခု additional capital ထည့်ထည့်တာကဒီတစ်လပဲဒီ July တစ်လပဲရှိမယ်ဒါဆိုရင်ဒီ3ခုပေါင်း total receipt နဲ့တက်တဲ့မှာတော့ပြန်ရေးမယ်ဒီ3ခုပေါင်းဒီ3ခုပေါင်းဒီမှာတော့ပေါင်းစရာ2ခုပဲရှိမှာပေါ့နော် total receipt နေရာမှာရေးမယ်ပြင်မြင့်ပိတ်ရမှာပေါ့ဒီနေရာမှာမြင်းလေးတက်တက်ရပိတ်ပေးလိုက်ပြီးရင် payment မှာလည်းအကုန်ပေးပြီးသားပဲ payment နဲ့မှာလည်းအလုံးပါပြီးသား cash purchase လည်းငင်းဝယ်တာရှိမယ် trade payable credit supplier ကိုအကျွေးဆက်တာရှိမယ်နောက်တစ်ခါ machine purchase အတွက် non current assets ဝယ်လို့ငွေထွက်ထားတာရယ် operating expense ပေးချေတာရယ် interest on overdraft အတွက်ပေးတာရယ်နောက်တစ်ခုက total payment နောက် total payment ရှိမယ် total payment ကပေးပြီးသားဒါဆိုသူတို့ပေါင်းပြီးသားတော့ပေးထားတယ်ဆိုတော့ကျွန်တော်တို့အတွက်တော်တော်တသားတယ်ဒီပေါင်းပြီးသားကိုလည်းပေးထားတယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ရှင်းရမှာက total payment ကိုကွင်းခတ်လိုက်ပါအဲ့ဒီတစ်ခုသတိထားပါနှမို့ဆိုရင် maybe ပေါင်းမိတတ်တယ် net inflow or outflow လို့ကျင်တယ်ဆိုရင်ဒီနေရာမှာရထားတဲ့တန်ဖိုးရှိမယ်အဲ့ဒီနေရာမှာရထားတဲ့တန်ဖိုးနဲ့ total receipt ပေါ့နော် total receipt အတွက်ရထားတဲ့ငွေနဲ့total payment အတွက်ထွက်ထားတဲ့ငွေနဲ့အဲ့နှစ်ခုကိုခြားနာချက်ရှာလိုက် net inflow or outflow ဆိုပြီးဒီနေရာမှာအဖြေထုတ်မယ်ဒီမှာလည်းအဖြေထုတ်မယ်ဒီမှာလည်းအဖြေထုတ်မယ်ဒီမှာထပ်ပြီးတော့ adjust လုပ်ပေးရမယ် net inflow ဆိုလို့ရှိရင်ညမှာတစ်ခုသတိထားမှာနော် net inflow လား outflow လားအဲ့ဒါကိုသတိထားမယ် inflow ဖြစ်ခဲ့မယ်ဆိုရင်opening balance က negative ဖြစ်နေတဲ့အတွက်ကြောင့် inflow နဲ့ negative ဖြစ်နေတဲ့ overdraft နဲ့နှုတ်ရမယ်အဲ့ဒါလေးတစ်ချက်သတိထားရမယ်ဒီကလို့သာ over ဒီညမှာ outflow ဖြစ်နေခဲ့မယ်ဆိုရင် तू လည်း green cap ပြီးထွက်လာမယ်ဒါဆိုရင်ဒီ green cap ထားတဲ့ outflow နဲ့ overdraft နဲ့ပေါင်းလိုက်ရင် closing balance က outflow ပိုoverdraft ပိုများပါလိမ့်မယ်အဲ့ဒီ overdraft balance ကိုဒီဘက်ကို opening ပြန်ပေးရမယ်ဒီကလို့ inflow ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ inflow နဲ့ overdraft နဲ့နှုတ်လိုက်တဲ့အခါ inflow များရင် positive ဖြစ်မယ် outflow များနေ overdraft ကများနေ negative ဖြစ်မယ်ဒီ closing balance ကိုဒီဘက်ကို opening ပြန်တည်ဖို့မမေ့ပါနဲ့ကျွန်တော်အဖြေတွေကိုပဲတွားကြည့်ပြီးပြောလိုက်အောင် total receipt တွေတွက်ထားတာရှိတယ်ဒီနေရာမှာ total receipt တွေတွက်ထားပေးတယ်ဟုတ်ပြီဒါကျွန်တော်တို့တွက်ရမှာပေါ့နော် total receipt ကျွန်တော်တို့တွက်လိုက်ရင်ထွက်လာမယ့်ပမာဏဒီလောက်ထိထွက်လာမယ်ပြီးရင် payment အဲ့ payment မှာဆိုရင်လည်း total payment နဲ့ total receipt နဲ့နှုတ်လိုက်တဲ့အခါမှာ net inflow သို့မဟုတ် net outflow ဒီကဏ္ဍနဲ့ထွက်လာမယ်ဟုတ်ပြီသူက net inflow ဖြစ်နေတယ်9922 opening balance က overdraft ဆိုတော့သူတို့နှစ်ခုကိုနှုတ်ရမယ်နောက်ဒီနှစ်ခုကိုနှုတ်ရမယ်ဒါဆိုရင်ဒီနှစ်ခုရှင်းလိုက်လို့ရှိရင်နှုတ်လိုက်မယ်နှုတ်လိုက်တဲ့အခါကျလို့ရှိရင်1928 overdraft ပဲဖြစ်နေတော့မဲ့သူ opening ပြန်ဆွဲပြီးရင်ဒီနေရာမှာ net inflow ဖြစ်တယ်9330ဆိုတော့ overdraft နဲ့ရှင်းလိုက်ရင် net inflow ကများနေအဲ့အတွက်ကြောင့် overdraft ကြီးပြတ်သွားမယ်ပုံမှန်ရိုးရိုး balance ပဲကျန်လိမ့်မယ်သူတို့နှစ်ခုကိုနှုတ်လိုက်မယ်ဆိုရင်ရိုးရိုး balance ပုံမှန် balance 3400နှစ်ဖြစ်သွားပြီး positive balance ဖြစ်သွားပြီသူ opening ပြန်တည်ဖို့လိုတယ်သူ opening ပြန်တည်လိုက်ပြီးရင်တတိယလမှာဆိုလို့ရှိရင်9380နဲ့ negative ပြနေတယ် outflow များနေတာပေါ့နော်ငွေထွက်ကများနေတယ်အဲ့အတွက်ကြောင့် opening balance နဲ့ရှင်းလိုက်ရင် outflow ကများနေတဲ့အတွက်တတိယလမှာ overdraft ပြန်ဖြစ်သွားမယ်သူတို့နှစ်ခုကိုလည်းလုပ်ရမယ်ရှင်းလိုက်တဲ့အခါမှာ1980နောက်ဆုံး closing balance ဒီ overdraft ဖြစ်နေလိမ့်မယ်ဒီအခုနံပါတ်5ပုံစာတော်တော်လေးလွယ်လွယ်ကူကူနဲ့ဖြေလို့အဆင်ပြေပါမယ်ကျောင်းသားတွေအတွက်တော်တော်သက်သာပါလေနောက်နံပါတ် E ကျန်သေးတယ်နံပါတ် E ရဲ့ question paper မှာဗာမေးလဲဆိုတော့ Sparky is considering taking 3% bank loan ကြည့်ပါမယ်taking out 3% bank loan ကြည့်မယ် 3% interest ပေးရမယ် repayable in monthly installment နဲ့လစဉ်အရေးချပေးရမယ် over 10 years နောက်10နှစ်အတွင်းဒီ monthly installment နဲ့ပေးရပါမယ် instead of introducing additional capital ထပ်မထည့်ပဲနဲ့ additional capital အနေနဲ့ထပ်မထည့်ပဲနဲ့ဒီ long term loan ကိုသွားချီမယ်ပေါ့နော် to finance the purchase of machine ဝယ်ဖို့အတွက် machine ဝယ်ဖို့အတွက်ကို capital ထပ်မထည့်ဘူး machine ဝယ်တာက91,500အဲ့ဒီအတွက်ကို additional ထပ်ထည့်ထားတယ်91,500ဒါ additional capital ထပ်ထည့်တာ91,500ထည့်တယ်အဲ့ဒီအတွက် machine ဝယ် sorry အဲ့ဒီပတ်စံနဲ့ machine ဝယ်လိုက်တယ်အခု additional capital မထည့်ဘူး loan ချီမယ် loan ချီမယ်ဆိုရင်ဒီနေရာမှာ loan ယူလိုက်မယ် loan ယူလိုက်ပြီးရင်နှစ်စဉ်သူကစနစ်ရေးချလစဉ်ပြန်ဆက်မယ်10 year installment နဲ့
last in ပြန်ဆက်မယ် 3% bank loan ပေးရမယ် discuss လုပ်ပါတယ်ကျွန်တော်တို့ဆွေးနွေးပြရမယ် house banking should finance the purchase of machine သူဘာလို့တင်တယ်လဲเนาะဒီတော့ house banking should finance the purchase of machine ဆိုတော့ machine ဝယ်ဖို့အတွက်ကိုဘယ်လိုငွေရှာတင်တယ်လဲဘယ်လို finance လုပ်တယ်လဲ capital ထက်တင်တယ်လားဒါမှမဟုတ်လို့ရှိရင် bank loan ချီးတင်တယ်လား bank loan ချီးမယ်ဆိုတော့ 3% interest ပေးရမယ်ပြီးရင် last in သူဟာပေးရမယ်ဘယ်လိုပြောမလဲ last in ပြန်ဆက်မယ်ငွေရှိမယ် last in ဘယ်လောက်ပြန်ဆက်မလဲသိချင်ရင်10နှစ်ရေးကြ last in ပြန်ဆက်မယ်10နှစ်ဆိုတော့တစ်ချက်ကြည့်အောင်လာပေါင်း120ဖြစ်သွားမှာပေါ့နော်91,500ကသူစောစော capital ထည့်ထားတဲ့ machine တန်ဖို့အဲ့ဒါကိုဘဏ်ကနေလုံးချိလိုက်မယ်ပြီးရင်သူ့ကို10နှစ်ရေးကြဆက်ဆိုတော့တစ်နှစ်ကို12လနဲ့10နှစ်ဆိုရင်လာပေါင်း120ရေးကြဆက်မယ်120နဲ့စားလိုက်တလကိုဆက်မှန်ငွေဒီ995ဒါအရင်မဲ့ရှိတယ်เนาะ interest မပါသေးဘူး interest ပါမယ်ဆိုလို့ရှိရင်အဲ့ဒီပမာဏပို့ပြီးတော့များသွားလိမ့်မယ်ဒါအခုပြောလိုက်တဲ့ဒီ995.8 996ပဲဆိုကြပါစို့เนาะဒါဒီအရင်နဲ့ဆက်တာပဲရှိသေးတယ်အတိုးမပါသေးဘူးဒီတော့သူ့အနေနဲ့ဘန်ကနေလုံးချီးတယ်လားတမမလို့ရှိရင်သူ additional capital ထပ်ထည့်သလားဘလို့ finance မျိုးကိုသူသုံးတယ်လားဒါကို you must justify your decision ဒီတော့အတွေးအမြင်မျိုးမျိုးရှိမယ်တချို့သူက capital ထပ်ထည့်ဖို့ရည်ညွှန်းတဲ့လူရှိမယ်တချို့ကကြတော့လုံးချီးဖို့ prefer လုပ်တယ်လူရှိမယ်အဲ့ဒါဘာကြောင့် capital ထပ်ထည့်တဲ့နာလဲဘလို့ကောင်းကျိုးတွေကြောင့်လဲလုံးချီးမယ်ဆိုလို့ရှိရင်တော့ဘာကြောင့်လုံးချီးတဲ့နာလဲဒီတော့လုံးချီးတဲ့နာလို့ရေးတဲ့လူဒီဘာကြောင့်လုံးချီးတဲ့လဲဆိုတာကိုရေးမယ်နောက်တစ်ခုစောစောပြောတဲ့ additional capital ထည့်မယ်ဆိုရင်လည်းဘာကြောင့် additional capital ထည့်တဲ့လဲဆိုတာကိုရေးမယ်ကျွန်တော်သဘောကတော့ additional capital ထည့်မယ်ဆိုလို့ရှိရင် loan interest ပေးစရာမလိုဘူး interest ပေးစရာမလိုဘဲနဲ့ last in language မထွက်ဘူးဒါပေမဲ့ initial investment တော့များတယ်တကယ်လို့လုံးချီးမဲ့သဘောဘက်ကရေးမယ်ဆိုလို့ရှိရင်တော့လုံးချီးလိုက်တဲ့အတွက်ကြောင့် additional capital ထပ်စရာမလိုဘူးဆိုလိုတာက one amount initial အနေနဲ့ဒီပမာဏအများကြီးတစ်လုံးတစ်ခဲတဲ့ငွေမထွက်သွားတော့ဘူးအဲ့တော့ initial investment အနေနဲ့ initial capital အနေနဲ့ machine တန်ဖို့တစ်လုံးတစ်ခဲတဲ့ငွေမထွက်ဘူးပြီးရင်သူထွက်မဲ့ပတ်စံဒီဘယ်လိုပုံစံဖြစ်သွားမလဲဆိုတော့ဒါလှပေါင်း120အရေးကြထွက်သွားမယ်လှပေါင်း120အရေးကြငွေထွက်မယ်လှ120ခွဲပေးလို့ရတယ်နော်ကနဦးဆဆချင်းမှာလည်း91,500ပေးစရာမလိုပဲနဲ့တလကို600ပတ်ဝန်းကျင်လောက်ပဲပေးရုံနဲ့3% bank loan တော့ပေးရမယ် bank loan ဒီ expense နဲ့3% နှစ်စဉ်3% တော့ဒီ channel balance ပေါ်မှာ3%တော့တိုးပေးရမယ်။ဒါစသဖြင့်ကိုကဘာကို prefer လုပ်ချင်တယ်လေပေါ့နော်ကို prefer လုပ်ချင်တဲ့အကြောင်းအရာကိုသိချရှင်းရှင်းလင်းလင်းနဲ့ဘာကြောင့်ဆိုတာကို reason ပေးပြီးရေးပေးရမယ်။သူပေးထားတာ9မှတ်။ဆိုကြပါစို့ကျွန်တော်တို့ဒီနေရာမှာadditional capital ထည့်ထည့်တဲ့သဘောကိုရေးကြည့်အောင်။ additional capital ထည့်ထည့်တဲ့ဘက်သဘောကိုရေးမယ်ဆိုရင်ဘာတွေရေးပြတဲ့လဲဆိုတော့ဒီညမှာ if Sparky were take out the bank loan ကြည့်လိုက်မယ်ဆိုရင် were to take out the bank loan ကြည့်လိုက်မယ်ဆိုရင် then this will increase တိုးလာပါလိမ့်မယ် the liability of the business တိုးလာပါလိမ့်မယ် liability of the business ကတိုးလာမယ် which will need to be repaid ဒါတော့ပြောကြမလို့ထားလိုက်တော့เนาะသူက liability တိုးလာမယ်ဆိုကြလေဟိုဒီတော့ဒီညမှာif Sparky take out the bank loan this will increase the liability of the business တိုးလာမယ်အဲ့ဒီနောက်ဆက်တွဲရေးလို့ရပါရှိတယ် liability of the business တိုးလာတဲ့အတွက်ကြောင့် gearing ratio လည်း increase ဖြစ်လာမယ်နော်အဲ့ဒါဒီလုပ်ငန်းအတွက်မကောင်း gearing ratio တိုးလာမယ်ဆိုလို့ရှိရင်ချင်းငွေအချိုးကြငန်းတော့တိုးလာတော့ဒီ ratio analysis အတွက်ကိုမကောင်းဘူး was ဖြစ်သွားတာပေါ့နော်ratio analysis အတွက်ကိုဒါပေါ့ weak point ဖြစ်သွားလိမ့်မယ် ratio analysis အတွက်ကို gearing ratio က increase ဖြစ်နေလိမ့်မယ်အဲ့ဒီတခုမကောင်းတာရှိတယ်ဒါနောက်ဆက်တွဲဒီမှာတော့ထည့်မရေးထားဘူးကျွန်တော်တို့အနေနဲ့ဆိုရင်ထည့်ရေးမယ်ဆိုရင်ဒါ gearing ratio will increase gearing ratio က increase ဖြစ်လာလိမ့်မယ်နောက်တစ်ခု if he introduce additional capital ထည့်မယ်ဆိုရင် then this will not require to repay repayment အနေနဲ့လုပ်စရာမလိုဘူးအဲ့ဒါတော့ထည့်မရေးတော့ဘူးရှုပ်တယ်ဘာဖြစ်လို့လဲဆိုတော့ additional capital ဆိုမှတော့ repayment လုပ်စရာမလိုဘူးဆိုတော့ပြောစရာမလိုတော့ဘူးเนาะ if he introduce additional capital တကယ်လို့ additional capital ထည့်မယ်ဆိုရင်တော့ it will increase equity of the business လုပ်ငန်းရဲ့ equity capital တိုးလာနိုင်မယ်အဲ့ဒါဒီ equity capital တိုးလာမယ် equity capital တိုးလာတာဒီလုပ်ငန်းအတွက်ပို့ပြီးတော့ strong ဖြစ်စေတယ်လုပ်ငန်းရဲ့လုပ်ငန်းရဲ့ equity ဘိုင်းမှာပို့ပြီးတော့ပမာဏတွေများလာမယ်ဆိုရင်လုပ်ငန်းရဲ့ equity ကိုတိုးစေတယ်ဆိုလို့ရှိရင်ဒါလုပ်ငန်းရဲ့ capital ပို့ပြီးတော့
လို့ပြောရမလဲလုပ်ငန်းက strong ဖြစ်တဲ့အနေနဲ့မြင်သာတဲ့လုပ်ငန်းမြင်သာသွားလိမ့်မယ်အဲ့တော့ strong ဖြစ်တဲ့အနေနဲ့မြင်သွားလိမ့်မယ်ဆို equity သို့မဟုတ် investment အများကြီးလုပ်ထားတယ်equity capital လုပ်ငန်းမှာယင်းနှိမ့်မြုပ်နှံမှုတွေများများထည့်ထားတဲ့သဘောဖြစ်သွားတယ်အဲ့ဒီအတွက်ကြောင့်လုပ်ငန်းရဲ့အခြေခံအဆောက်အအုံပို့ပြီးတော့ခိုင်မာစေတယ် strong ဖြစ်တာကိုဒီပို့ပြီးတော့ပြနိုင်တယ်နောက်တစ်ခုကဘာပြောလဲဆိုတော့ the bank loan solution the repayment of the interest pay ရမယ် no interest in pay additional capital ဒါဘာကိုရေးလို့ရလဲဆိုတော့bank loan solution additional capital ထည့်လိုက်တဲ့အတွက်ကြောင့် no interest is paid interest pays ရမလို့ interest pays ရမလို့တဲ့အတွက်နောက်ဆက်တွဲရေးလို့ရတယ်เนาะဒီတော့ကျွန်တော်တို့ကဒီညမှာရေးမယ်ဆိုရေးသားတော့နည်းနည်းပြင်သင့်တယ်additional capital ကိုသာထည့်ဝင်မယ်ဆိုရင် no interest is paid on additional capital no interest is paid on additional capital ဒီအစားရေးလိုက်ပေါ့ no interest is paid on additional capital အဲ့ဒီအတွက်ကြောင့်နောက်ဆက်တွဲရေးလို့ရတာရှိတယ်ဘာလဲဆိုတော့ profit မလျော့စေဘူးเนาะ profit will not decrease ပေါ့ because of no interest interest pays ရမလို့တဲ့အတွက်ကြောင့် no interest is paid on additional capital interest pays ရမလို့ဘူးအဲ့ဒီအတွက်ကြောင့် profit ကလျော့ကျသွားမှာမဟုတ်ဘူးဒီကနေ့ bank loan ချိမယ်ဆိုရင်တော့ profit လျော့သွားလိမ့်မယ်ဒီမှာဆိုရင် bank loan ချိမယ်ဆိုလို့ရှိရင်သူတို့ထည့်ထားပြီးတယ် profit or loss ဒီ profit ပေါ့နော် profit အဓိကအဖြစ် profit ဒီ will reduce the profit for the year loan interest ယူမယ်ဆိုရင်တော့ profit ကလျော့သွားလိမ့်မယ် additional capital ထည့်မယ်ဆိုရင်တော့ no interest is paid on additional capital အဲ့ဒီကြောင့် profit will not reduce profit ကလျော့မှာမဟုတ်ဘူး bank loan ချိလိုက်မယ်ဆိုရင်တော့ loan interest is an expense အဖြစ်သတ်မှတ်မယ်အဲ့ဒီကြောင့် reduce the profit for the year လျော့သွားပါလိမ့်မယ်နောက်ဒီတော့နောက်ဆုံးဖြေကသူဘာလို့တင်လဲဆိုတာရေးပေးမယ်သူအနေနဲ့ additional capital ထည့်တဲ့ဆိုရင်လည်း additional capital အဲ့တော့ Sparky should introduce the additional capital ဒါမှမဟုတ်လို့ရှိရင်ကိုယ်အနေနဲ့လုံးချိတဲ့လို့ရေးချင်ရင်လည်းသူ့အနေနဲ့လုံးချိတဲ့ဆိုတာကို Sparky ကshould take out the bank loan to finance the purchase of machine ပေါ့နော်စသဖြင့်လုံးချိတဲ့ဆိုတာကိုထည့်ရေးပေးရမယ်ဒါပေမဲ့ကိုကဘာကို refer လုပ်ချင်လဲကျွန်တော်တို့က capital ထည့်စေချင်တာဆိုရင် interest pays ရမလို့ဘူးအဲ့အတွက် profit ကိုတိုးစေတယ်နောက်တစ်ခုလုပ်ငန်းရဲ့ equity မှာလည်းတိုးလာစေတဲ့အတွက်ကြောင့်ပို့ပြီးတော့ strong figure ကိုလုပ်ငန်းရဲ့ statement of financial position မှာလည်း strong figure ကိုပြနိုင်တယ်နောက်တစ်ခုကဘာဖြစ်လဲဆိုတော့ loan ချိလိုက်မယ်ဆိုရင် liability of the business ကတိုးလာမယ်အဲ့ဒီအတွက်ကြောင့် gearing ratio increase ဖြစ်လာနိုင်မယ်ဒါဒီလုပ်ငန်းအတွက်ratio analysis လုပ်တဲ့အခါမှာလုပ်ငန်းအတွက်မကောင်းဘူးပေါ့နော်စသဖြင့်အဲ့ဒါတွေရေးလို့ရတယ်နောက်ဆုံးပိတ် conclusion လုပ်တဲ့အခါကျရင်ဘာလို့တင်တယ်လဲဆိုတာကိုထည့်ရေးပေးရမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ additional capital ထည့်သင့်ပါတယ်စသဖြင့် additional capital ထည့်တဲ့ပိုင်းကြီး additional capital ထည့်တဲ့လို့ရေးတဲ့လူလည်းရှိမှာပဲလုံးချိတဲ့လို့ရေးတဲ့လူလည်းရှိမှာပဲနှစ်ခုစလုံးသူမှတ်ပေးမယ်အဓိကကျွန်တော်တို့အထောက်ထားဘာကြောင့်ဘာလို့တင်တယ်ဆိုတဲ့အထောက်ထားကိုသိချရေးဖို့ပဲအဲ့ဒီပုံမှာအမှတ်ကနေများกว่าပါလိမ့်မယ်ဟုတ်ပြီဒါဆိုရင်အားလုံးမင်္ဂလာပါကျွန်တော်တို့နောက်ထပ်မိကုန်းတွေမှာထပ်ပြီးတော့လေ့ကျင့်တဲ့အခါမှာနောက်ထပ်မိကုန်းတွေလေ့ကျင့်တဲ့အခါမှာထပ်တွေ့ကြပါမယ်ဒီပုံစံတွေပြန်ချတွက်ကြည့်ဖို့လိုမယ်နော်ပြီးရင်စာအရေးအသားကိုလည်းကိုယ်တိုင်ချရေးတဲ့အလေးကျင့်လေးလုပ်ကြည့်ပါကိုယ်တိုင်ချရေးလေ့ကျင့်တာလေးလုပ်ကြည့်ပါ